Hi Vivi family mi dazu along ve mingla ba khanya chno ye big boss reaction channel ni chu su lai ba de ni no august la 24 ye manat khin tadin kaung le ri ko chno tin pya pi chin ma de no okay chno prathama song tadin de bout ni ne bo no ठी चाइ म्यू ने यस खान ने सिस खान छो को टोलन ये पुबाउ တက်သိမ့်ပိုက်ဆိုတဲ့သတင်းပဲဖြစ်ပါတယ်။ठी चाइ တကြော့ပြန်တိုက်ပွဲ3ရက်အတွင်း4တက်က1ရက်လင်းဘုံလုံးရီ50မှာ100ကြာချဲချနေမြို့ပေါ်ရှိနေအင်အားလုံးနှိပါပျက်စီးနေပြီသိရပါတယ်တဲ့။ठी चाइ မြို့ရဲ့အခြေအနေဖြစ်ပါတယ်နော်။အဲ့တော့ठी चाइ မြို့ကလည်းမကြာခင်မှာသိမ့်ပိုက်ရရှိတော့မယ့်မြို့တစ်မှာပါပါတယ်နော်။အဲ့ဒါတစ်ပုတ်ကတော့ရေစကြူမြို့နေဟင်းတာပြူစော်ဒီစကန်ကိုဆွန့်ခွာပြီးပခန်းကြီးရေကင်းစကန်ကိုပူပေါင်းရင်သွားသည့်စစ်ကြောင်းကိုဇာပြတ်တိုက်ခိုက်မှုစစ်သားနှင့်ပြူစော်တီစေဦးမြေဩဇာဖြစ်သွားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะသတင်းကောင်းလေးပါပဲနောက်ထပ်သတင်းပုဒ်ကတော့ရန်ကုန်မြို့အောက်ကြည့်မြင်တိုင်းတွင်လူငယ်တအူးကိုရဲနှင့်ပြူစော်တီများကအိမ်စီးကားဖြင့်ပေါ်တာဆွဲဖမ်းဆီးနေစဉ်ပြည်သူများကဝင်းရံကူညီလိုက်မှုကြောင့်လွတ်မြောက်ဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့တော့ဒီမှာထူးခြားတာတစ်ခုကတော့အားလုံးလည်းသိတယ်ခုရပိုင်းမှာပေါ်တာဆွဲတဲ့သတင်းကတော်တော်ကြီးကိုကြည်ကြည်ပြင်းပြင်းကြားနေရတယ်ပေါ့เนาะနေရာတိုင်းမှာကိုမဲစနစ်ဒီစည်ရင်းစနစ်ဒီမဟုတ်တော့ဘဲနေပေါ့เนาะကျုံရပါတော့ကျုံရပေါ်တာဆွဲနေတဲ့အခြေအနေတွေဖြစ်ပါတယ်နော်အဲ့ဒီမှာဒီရဲ့သတင်းထဲမှာဘာထူးခြားလဲဆိုတော့ပေါ်တာလာဆွဲတဲ့လူတွေကိုပြည်သူလူထုရဲ့ဝင်းရံကူညီမှုကြောင့်လွတ်မြောက်သွားတယ်ဆိုတဲ့သတင်းပေါ့နော်အဲ့တော့ဒီတော်တော်များများပေါ့နော်ပညာရှင်တွေလည်းသုံးသပ်ထားတယ်ပေါ့နော်ဒီတော်လိုင်းနဲ့ပတ်သက်ပြီးတော့ဒီပေါ်တာဆွဲတဲ့ကိစ္စကပြည်သူလူထုကအားလုံးမပါဘူးဆိုရင်တော့နော်ဟိုဆွဲခံရဒီဆွဲခံရပေါ့နော်တချို့ဆိုရင်ပတ်စံလေးပေးလက်ထိုးတာနဲ့လွတ်မြောက်သွားတယ်ပေါ့နော်ဒါလေးနဲ့ပဲတစ်ဖက်ချင်းတစ်ဖက်ချင်းပေါ်တာဆွဲခံမဲ့အခြေအနေမှာရှိတယ်ပေါ့နော်အဲ့တော့ဒါဒီကိစ္စမှာပြည်သူလူထုကတွန်းလှန်ရမယ့်အရာတွေပေါ့နော်လိုတယ်ဆိုတော့တွေ့ရပေါ့နော်အဲ့တော့ဒီထဲမှာဆိုလည်းတွေ့ရတိုင်းပဲပြည်သူလူထုရဲ့ဝင်းရံကူညီမှုကြောင့်လွတ်မြောက်သွားတဲ့သတင်းလေးပဲပေါ့နော်အဲ့တော့ဒီပေါ်တာဆွဲတဲ့ကိစ္စနဲ့ပတ်သက်ပြီးတင်ဆက်ထားတဲ့သတင်းတွေတစ်ချက်လောက်ကြည့်ကြည့်အောင်နော်တိုက်ပွဲတွေမှာရေးနေနေတဲ့အာဏာသိမ်းစစ်တပ်ဟာအာဓမ္မလူသစ်စုဆောင်းတာတွေကိုလှုပ်လာနေပြီးရန်ကုန်မန္တလေးအပြင်စစ်တပ်ဌာနချုပ်ရှိတဲ့နေပြည်တော်မှာပါလူငယ်တွေကိုအတင်းအဓမ္မဖမ်းဆီးပြီးစစ်မှုထမ်းဖို့ခေါ်ဆောင်သွားတာတွေဟာခက်စိတ်စိတ်ဖြစ်လာနေပါတယ်။ဩဂုတ်လဆန်းပိုင်းကနေပြည်တော်အဝင်တိုးကိန်နာကစားတောက်ဆိုင်တစ်ခုမှာလူငယ်၅ဦးကိုရဲတပ်ဖွဲ့ကဝန်ရောက်ဖမ်းဆီးခဲ့ပြီးစစ်မှုထမ်းဖို့ခေါ်သွားတယ်လို့အဲ့ဒီနားမှာနေတဲ့ဒေသခံတို့ကအတည်ပြုပါတယ်။ဖမ်းဆီးခံရတဲ့လူငယ်တွေဟာအသက်18နှစ်နဲ့32ကြာလူငယ်တွေဖြစ်ပြီးတော့စကိုင်းတိုင်းနဲ့မကွေးတိုင်းတွေကလိုင်းအောင်လှုပ်လှုပ်ကန်သူတွေလည်းဖြစ်ပါတယ်။နေပြည်တော်ကစားတောက်ဆိုင်တချို့ကိုလည်းစစ်မှုတန်းအတွက်လူဝင်အားတောင်းထားတာတွေရှိနေပြီးစိုင်းပါရှင်တွေနဲ့ဝန်ထမ်းတွေကိုပီအားပေးတာတွေလည်းရှိနေပါတယ်။နေပြည်တော်ကအုပ်ချုပ်ရေးမှူးတူကလည်းလူငယ်တွေဖမ်းဆီးခံနေရတာဟာရက်ကွက်လိုက်စစ်မှုတန်းစင်းရင်းတွေအတိုင်းမရတာကြောင့်လို့ဆိုပါတယ်ဒါဆိုလို့ဒီကတော့သုံးလေးရှိတော့ဒီမှာဘာလဲဘာမှမကြောက်ဘူးအခုကတော့ဘာလို့ဒီစစ်ကောင်းတာလဲဘယ်လိုလဲဒီလိုပြီးတော့ဖိုင်ကမှာကိုယ်ကမထိုင်ဘူးပြီးတော့ဖိုင်ကဖိုင်ကဒီလိုဝိုင်းလို့အကောင်ဘူးစတော့တယ်စစ်မှုထမ်းပတ်စံခက်စစ်စစ်ဖြစ်လာပြီးထွက်ပြေးသူလူငယ်တွေများပြားလာတဲ့နောက်တန်းလေးမှာစစ်မှုထမ်းခေါ်ရကုန်ညချင်းမှုတွေဖြစ်ပြီးတော့စစ်စစ်ကစခန်းစီကဝေးတိုင်းတွေကလည်းအလုံးလုံးကန်ပြီးပေါ်တာဖြစ်ပါတာတန်းတော်လက်လာပြီးတော့ဆူလိုက်ပုံလိုက်ချုံကိုလည်းစစ်ဆောင်တာတွေတုံးနေတယ်လို့ပြတာခံနေတာကြောက်ပါတယ်စိုင်းပါရှင်နေတဲ့ဝန်ထမ်းတွေကလည်းပြားပေးတာပဲရှိပါတယ်နီးမျိုးစုံနဲ့စစ်မှုထမ်းတွေတက်တဲ့လူငယ်တွေဆိုရောက်နေရပါရှိနေကြောင်းနဲ့သူတို့ကမန္တလေးတောင်ကြီးရဲစခန်းခုမှာရက်တို့တင်တန်းပေးပြနောက်စစ်ဖြစ်ရာနေရာတွေကိုပို့နေကြောင်းမန္လီတော်လိုင်းအင်အားစုတွေကမြန်မာနာဝကိုပြောပါရယ်ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းတစ်ပုတ်နေနေပါတော့ရှင်းမြောက်တိုင်းစစ်ဌာနချုပ်မှာတဲ့ဖန်စီရမီတီဒိုင်ရာစစ်တုံမှာ80ဦးအပါအဝင်269ဦးကို MNDA နဲ့ PDF တပ်ပေါင်းစုကထပ်မံလွှတ်ပေးတယ်ဟာနဲရတာမဟုတ်ဘူးနော်ကဲဟုတ်ကဲဒီ MND ရာဒီစစ်တုံးပန်းနေလွတ်ပြေးတာတော်တော်များတယ်ပေါ့နော်၄000ကျော်ပါဘုရားတော့ဒါကတော့စစ်သားတွေပေါ့နော်ဘိုးတော်ကတော့ဒီမိဘတွေမျိုးသမီးတွေကလေးတွေပါသေးတယ်ကြည့်ပါတော့ကားမဇင်းတော်မသိဘူးအ
နဲ့ကောင်တခါလေးရှောက်ခိုင်းတော့ဟုတ်လမ်းရှောက်မယ်နဲ့ကောင်တခါလေးရှောက်တော့ရှောက်ခိုင်းတော့အခုရှောက်တော့ちょっと待って、ちっちいな。OK、ビデオ、せっかくせっかくの人にね、見て、じゃあ、聞いたわな。ま、抜ったらそう、4000兆ぐらいな。ဒီတစ်ခေါက်ကလူ80ကျော်298ရောက်လို့ပြောတယ်နော်ဒံရရလူ80အားလုံး298ရောက်တော့ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ဒီကိုဇွဲနဲ့ကိုဇွဲအကြောင်းကိုပြောထားတယ်ရပ်ဝရှမ်းလေးရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ကိုဇွဲကအခုဘယ်လိုဖြစ်သွားလဲဘယ်အဖွဲ့နဲ့ပူးပေါင်းနေလဲဆိုတော့သူပြောထားတဲ့ဗီဒီယိုဖိုင်တစ်ချက်လောက်ကြည့်ကြည့်အောင်နော်ဒီမှာတာဝန်ယူခဲ့တယ်ဒါကိုဇွဲဆိုတော့ကျွန်တော်တို့ကရဲဘော်ရဲဘက်တွေနဲ့ပတ်သက်ပြီးတော့ထုတ်ပြန်ကြေညာဖို့ဒါမှမဟုတ်ရဲဘော်ရဲဘက်တွေနဲ့ပတ်သက်ပြီးပြောဆိုဖို့ရကျွန်တော်တို့အများကြီးသုံးသပ်ရပါကျွန်တော်ဆိုတော့ကျွန်တော်တို့ဟာပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေဖြစ်ပါပြီးတော့ကျွန်တော်တို့ဟာ KNU နယ်မြေမှာဆိုရင် KNU နဲ့အတူတူပူးတွဲပြီးတော့တာဝန်ထမ်းဆောင်နေရတဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေဖြစ်ပါကျွန်တော်တို့အားလုံးကမာမိတ်ဖြစ်ပါဆိုတော့တောင်ပေါ်မြေပြတ်ပူပေါင်းစစ်စင်ရေးကျွန်တော်တိုင်းသားညီကိုမတော်အားလုံးနဲ့အတူတူသွားနေတဲ့ Federal Democracy လမ်းမှာကျွန်တော်အနေငယ်ပုတ်တိုက်မှုလေးတွေရှိနေပါတယ်ဆိုတော့ရဲဘော်အချင်းချင်းနားလည်မှုတွေလည်းလွဲသွားနိုင်တယ်ဒါကတော့လွဲမှာဒါကတော့ရှိမှာပဲကျွန်တော်ဒါကိုပထမဦးစွာကျွန်တော်ပြောချင်တယ်ဟုတ်ပြီကျွန်တော်တို့ကိုဆွဲကသူ့ရဲ့ပေါ့နော်နှုတ်ထွက်စာကိုလက်ထံမိပါတယ်တွေ့ရှိပြီးဖြစ်မှာပါကျွန်တော်ရဲ့အခြားသောလူမှုကွန်ရက်စာမျက်နှာပေါ်မှာလည်းပဲတအားတွေ့ခဲ့ပြီးဖြစ်မှာပဲ။ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မိဘပြည်သူရဲဘော်ရဲဘက်တွေကအရန်ကိုစိုးရိမ်သွားကြပါတယ်။ကျွန်တော်ပြောချင်တာကတော့စိုးရိမ်ပါ။စိုးရိမ်ပါ။ဒါတွေကတော့ကျွန်တော်တို့နေမြေတွေမှာကျွန်တော်ရဲဘော်ရဲဘက်တွေရှိပါတယ်။အခုမှလည်းမဟုတ်ဘူး။နံပေါ်တဲကလည်းပဲဒီလိုဖြစ်စဉ်မျိုးတွေရှိခဲ့တာလည်းရှိပါတယ်။ကိုယ်စွဲဆိုတော့ तू ကနာမည်ကြီးတာ။ Social Media Platform ပါလည်းမကြမကြ तू ထွက်ပြီးတော့ Live တီတင်ဆက်နေတဲ့ပုံမှာကျွန်တော်ရဲ့မိဘတို့ရဲ့လေးစားချက်ခင်မှုကိုရထားတဲ့ရဲဘော်ငင်းတယောက်ဆိုလဲမပါဟုတ်ကဲ့ပါကျွန်တော်အဓိကပြောချင်တာကတော့ဒီ W စစ်ကြောင်းရဲ့เนาะအဓိကတာဝန်ယူထားအတွက်ကိုဇွဲမှားလားမှန်လားကိုကျွန်တော်ပြောချင်တာပေါ့ပြီးတော့အဲ့ဒီမှာရှိတဲ့စစ်တောက်ချုပ်မှားလားမှန်လားကိုကျွန်တော်တို့ကပြောချင်တာပေါ့အဓိက KNU နေမြေမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲဘော်ညီကိုတွေဟာ KNU နဲ့အတူတူပူးပေါင်းလှုပ်ဆောင်ရပါဒါကကျွန်တော်အမှန်တရားကိုပြောနေတယ်ကရင်တော်လန်ရေးရဲ့ရင့်ချက်လှတဲ့အတွေ့အကြုံမြောက်အများနဲ့ကျွန်တော်တို့လက်ရှိကျွန်တော်တို့နှစ်ပေါင်း90ကြာကြာအကြမ်းဖက်ဖက်စစ်ခွေးတွေကိုဒီမျိုးစုံနဲ့တိုက်ခိုက်ခဲ့တဲ့ KNU ဆိုတော့အခုချိန်မှလည်းပဲကျွန်တော်တို့ငွေဥကနေပြီးပေါက်ပွားလာတယ်ကျွန်တော်တို့ရဲဘော်တွေနဲ့အတူတူပူပေါင်းလှုပ်ဆောင်မှုအများအများနဲ့ဥဆောင်မှုတွေကိုလှုပ်ဆောင်နေတဲ့ KNU ဆိုတော့ KNU နေပြည်တော်အဖွဲ့တွေအများကြီးရှိပါတယ်ဒါကလည်းပဲရခိုင်အချိန်တုန်းကကျွန်တော်တို့ဒါပေါ့နော်အကြမ်းဖက်စစ်ခွေးတွေရဲ့တွေးခွဲတွက်ရှုပ်ဥကြောင်းကရင်အချင်းချင်းတော်မှာတိုက်ပွဲတွေဆိုတော့ DGPA ကဘုံမှုဆန်းအောင်ပြီးတော့ DGPA ကစတီးဆိုရင်ကျွန်တော်ရဲ့မိဘတွေရဲဘော်ရဲဘက်တွေကရင်နိုင်ငံရေးလေလာတုံးသက်သူတွေသိမယ်ထင်ပါတယ်ဆိုတော့ DGPA ကကျွန်တော်တို့အကြမ်းဖက်စစ်တပ်နဲ့ NCA လက်မှတ်ထိုးထားတဲ့အဖွဲ့အစည်းတစ်ခုဆိုရင်လည်းပဲအမှားပါဆိုတော့ DGPA တပ်ဖွဲ့ဝင်တိုင်းကိုကျွန်တော်ပြောတာပေါ့ဘူးလက်ရှိအချိန်မှာကျွန်တော်တို့ပြည်သူနဲ့အတူတူဒါလက်တွဲပြီးတော့အကြမ်းဖက်စစ်ကိုစန့်ကျင်နေတယ်အကြမ်းဖက်စစ်ကိုတွန်းလှန်နေတယ်အကြမ်းဖက်စစ်ခွေးတွေကိုတိုက်ချုပ်နေတဲ့ပွဲမှာညောင်များစွာသောကျွန်တော်တို့ရဲ့ညီကိုတွေလည်းပါဝင်နေပါတယ်ဆိုတော့ကရင်နယ်မြေမှာ DGPA ရှိတယ် BGF ရှိတယ် PC ရှိတယ်ဆိုတော့ KNU ရဲ့ KNLA ရှိတယ်ပြီးွားရင်ကျွန်တော်တို့ဗိုလ်ချုပ်နေရမြဥဆောင်တဲ့ KGL ရှိတယ်ဆိုတော့ဒီလိုတပ်ဖွဲ့ဝင်တွေအများအပြားရှိတဲ့ကရင်ပြည်နယ်အတွင်းထဲမှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်စစ်ကြောင်းတွေတပ်ခွဲတွေတရင်တမတွေအထူးကိုပြုဆိုင်ရအောင်ကျွန်တော်ညီပါဆိုတော့ဒီလိုအခြေအနေမျိုးအင်အားတကယ်ကိုအလုံးရင်းနဲ့အများအပြားရောက်ရှိလာတဲ့ဒီလူငယ်ရဲဘော်တွေကိုလည်းပဲကရင်တို့အနေနဲ့ထိန်းချောင်းနေရတာဒီနေ့အချိန်ထိဆိုတော့တောင်ပိုင်းနဲ့စစ်တေတာအနေနဲ့ကလည်းယနေ့အချိန်ထိသူတို့တွေစ조사ပြင်ဆင်ရင်းနဲ့ရှေ့ကိုအတူတူဆက်နေကြတာ
ဆိုတော့ကျွန်တော်တဦးတည်းရဲ့အမြင်ကပြောမယ်ဆိုရင်ကျွန်တော်တို့ဒီလက်ရှိအကြမ်းဖက်စစ်ခွေးကိုတောင်ပေါ်မြေပြပူပေါင်းဆက်စင်ရေးတွေစင်နွဲနေတဲ့တိုက်ပွဲတွေအားလုံးမှာခရင်ပါပါတယ်ကျွန်တော်ဒါပေမဲ့ဆုံးသက်အမြင်ဖြတ်မဲ့တိုက်ပွဲဟာခရင်အရန်အရေးကြီးပါခရင်လက်နက်ကန်ဖွဲ့စည်းရဲ့ကျွန်တော်တို့ရင့်ကျက်တဲ့စီးအတွေ့အကြုံပြီးတော့စီးရဲနိုင်ငံရေးအတူတူရှင်တွဲပြီးတော့သွားနေပြီးတော့စီးရဲနိုင်ငံရေးအုပ်ချုပ်ရေးတွေပြီးတော့ပြန်လဲတိဆောက်ရေးတွေပါသူတို့ကဒီချာချာစီစဉ်ထားတော့ကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်ကျွန်တော်တို့ဆိုတော့မြန်မာနိုင်ငံတနိုင်ငံလုံးမှာပြန့်နှံ့နေတဲ့ကျွန်တော်တို့ဒေါ်လန်ဒေါ်တပွဲဝင်တွေရဲဘော်ရဲဘက်တိုင်းဟာခရင်နဲ့မလွတ်ဘူးဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်ဗျဆိုတော့ကျွန်တော်ကလက်ရှိကျွမ်းမြေပါပြည်သူတွေရဲဘော်ရဲဘက်တွေစိုးရိမ်မှုတွေကိုကျွန်တော်က WP မနော်ဒါမရှိဘူးပြီးတော့ချော့ချနိုင်ဖို့ကိုကျွန်တော်ပြောနေခြင်းဖြစ်တယ်ပြီးတော့အခုကျွန်တော်အာရခတ်တက်တော် AA ပြော့ KIA စတဲ့ကျွန်တော်နိုင်ငံတွင်းမှာရှိတဲ့လက်နက်ကိုင်အဖွဲ့စည်းတော်တော်များများကလည်းပဲကရင်နဲ့တုတ်ကင်းရှိတယ်။ဟုတ်ကဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေခုလိုမျိုးဒါကတော့အကြမ်းဖက်စစ်ခွေးတွေကိုသူတို့ပြန်ကိုယ်တို့ပြန်ဖားတယ်ပြန်ကြားတယ်ပြန်မင်းလားဟဲ့ငါလားဟဲ့တိုက်ခိုက်နေတဲ့တိုက်ပွဲတိုင်းရဲ့အခြေအစစ်ပညာကိုသင်ပေးခဲ့သူကလည်းကျွန်တော်တို့ကရင်နေဖြစ်တယ်။ဒါကိုကနဦးပြောနေတာကကျွန်တော်တို့အေးနေပြီမှာကျွန်တော်တို့ကရင်တိုင်းရင်းသားခေါင်းဆောင်တွေကိုကျွန်တော်တို့လေးစားရပါဒါကအကြီးအကြီးဆုံးအချက်ကိုကျွန်တော်ရဲ့ရဲဘော်လူငယ်တွေနဲ့ရဲဘော်ရဲဘက်တွေပြီးတော့အခုသင်တန်းပေါ့နော်ဒါအာရမစစ်မှုစမ်းမှုအောက်မှာရောက်လာတဲ့လူသစ်တွေကိုလည်းကျွန်တော်အတိပေးခြင်းဖြစ်ပါတယ်ကျွန်တော်ဆိုတော့ကျွန်တော်တို့တော်လှန်ရေးကိုဘသူကဥဆောင်နေတာလဲဆိုတော့ဥဆောင်မှုကိုကြည့်မယ်ဆိုရင်ကျွန်တော်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းအားလုံးနဲ့ NUG တော်ဘယ်တပ်ဖွဲ့ဝင်တွေအကုန်လုံးပူပေါင်းပြီးတော့လှုပ်ဆောင်နေတာကိုကျွန်တော်တို့ထူးခြားစွာတွေ့ရမှာဖြစ်တယ်။ဟုတ်ပြီအဲ့ဒီအတွင်းထဲမှာရှိတယ်ကျွန်တော်တို့ရဲ့စစ်ကြောင်းတွေကျွန်တော်တို့ရဲဘော်ရဲဘက်ညီကိုတွေလမ်းမမဖို့အရေးကြီးပါတယ်။ဆိုတော့ကျွန်တော်ကတော့ဒါရဲဘော်တယောက်အနေနဲ့ဒါညီကိုချင်းချင်းကျွန်တော်ကအတိပေးတာလည်းဖြစ်နိုင်တယ်အတိပေးတာဖြစ်နိုင်တယ်။ဒါကိုဇွဲဆိုရင်ဒါဘုဆာလုံးမှသူစတင်ပြီးတော့တာဝန်ထမ်းဆောင်ဒီမှတည်ဒီနေ့အချိန်ထိကျွန်တော်သူ့ဆိုတော့ရဲဘော်ရှမ်းလေးဆိုရင်လည်းသူသိမှာပါကျွန်တော်ရဲ့ဗီဒီယိုကလည်းသူကြည့်နေမယ်လို့လည်းကျွန်တော်ယုံကြည်ပါတယ်ဆိုတော့ DKBN နဲ့ပူပေါင်းမှလား KNU နဲ့ပူပေါင်းမှလားဆိုတဲ့အဖြေကိုပြပြတာတာဆုံးဖြတ်ဖို့လိုပါတယ်ဆိုတော့ DKBN မှလည်းကောင်းမွန်တဲ့အဖွဲ့အစည်းအများကြီးလည်းရှိနေပါတယ်လက်ရှိအချိန်ကြီးလည်းလက်နက်ကင်ပြီးတော့အကျိုးစီးပွားကိုပဲလုပ်နေတဲ့တပွဲဝင်တွေလည်းရှိနေသေးဆိုတာကိုဇွဲလည်းသိပါလိမ့်ဆိုတော့ကိုဇွဲကအချို့သောလူငယ်တွေအားကြရတဲ့သူပြီးတော့လူမှုကွန်ရက်စာမျက်နှာမှာလည်းပဲကျွန်တော်တို့မိဘပြည်သူတွေရဲ့ဒါဝင်းရံထောက်ခံမှုကိုရနေတဲ့သူဖြစ်နေလို့ကျွန်တော်ကသူ့ကိုခုလိုပြောပြနေခြင်းဖြစ်တယ်။ဒါပေမဲ့ကျွန်တော်ကသူ့ကိုဆရာလုပ်နေခြင်းပုံစံမဟုတ်ဘူး။သူ့ကိုကျွန်တော်ကဝင်းရံပြီးတော့ကျွန်တော်အကြံပြုနေခြင်းဖြစ်ပါတယ်။ဟုတ်ကဲ့။ဂိလနကိုင်အဖွဲ့စည်းဟာဒီနိုင်ငံတွင်းထဲမှာအရင်ကျက်ဆုံးသောအဖွဲ့စည်းဖြစ်တယ်။ဆိုတော့ဒီအခြေအနေမှာကျွန်တော်တို့အားလုံးပါပူးပေါင်းဆောင်ရွက်မှုအရေးကြီးဆုံးဖြစ်တယ်။ဆိုတော့တူးနဲ့တူးညိုညင်မှုတွေတူးနဲ့တူးစီလုံးမှုပြိုကွဲစေတဲ့အကြောင်းအရာတွေပြီးတော့ဒီနေရာမှာမတည့်လို့ဒီနေရာကိုသွားရတဲ့ကိစ္စရမျိုးကိုကျွန်တော်တို့ထူးထူးပြုဆင်ခြင်ဖို့အရေးကြီးတယ်ကျွန်တော်ပြောတာ။ကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့ကိုဆွဲနဲ့ပတ်သက်တဲ့ယင်းဒီတဲ့သူတွေကိုလည်းကိုဆွဲကိုအကြံပြုဖို့အတွက်ကျွန်တော်ပြောကြားသေးတယ်။ကျွန်တော်ရဲ့ဗီဒီယိုကိုလည်း like and share ပေးဖို့ကျွန်တော်ပြောလင်ပါတယ်။โอเคဒါတော့ရေဘော်ရှန်လင်းဗီဒီယိုဖြစ်ပါတယ်เนาะကိုဇွဲဘာလို့လုပ်နေဆိုတာကိုတိတိကျကျမပြောထားပါဘယ်ဒီ DKB ကဒီစအောင်ပေါ့เนาะသူ့ရဲ့သူတို့နဲ့အတူတူပူးပေါင်းနေတယ်ဆိုတာကိုတွေ့ရတယ်ပေါ့เนาะဒါအပြင်ကိုဇွဲရောเนาะသူပြောသွားကြတဲ့ကတော်လိုင်းကြီးကောင်းဆယ်အောင်ဆက်ပြီးတော့ရှိနေမယ်ဆိုကြတဲ့ကဒီဆက်ပြီးတော့တော်လန်နေမယ်ဆိုတာသိကြတယ်ပေါ့เนาะသိပြကြခင်မှာလဲကိုဇွဲကလိုက်လွင်ပြီးဒီကိစ္စကိုရှင်းမယ်လို့တော့ကျွန်တော်ယုံကြည်တယ်ဒါအပြင်ကိုဇွဲကသူ့ page မှာတင်ထားတယ်ပေါ့เนาะဒီရေဘော်ရှန်လင်းဗီဒီယိုတင်ပြီးနောက်ပိုင်းမှာဒီထမင်းငှက်ရေတောင်းစားဘလို့တဲ့နောက်တိုင်းဝန်ဆောင်ကြီးတကားကနေမဲ့ကရွှေကတောက်ချက်မရှိပြောနေတယ်ရက်လိုက်ခမရလဲကြုံမသိမြင်လဲမမြင်ဘူး AUG လော်ဘီဆို AUG နဲ့ရှင်းမယ်ဆာကားစားလော်ဘီဆိုကိုရင်ရှင်းရလိမ့်မယ်ဆိုပြီးမှပေါ့နော်သူတေချာလေးကြီးတာတွေ့ရနော်အဲ့တော့ဒီရဲဘော်ရှန်လီပြောတဲ့ထဲမှာလဲတချို့တွေသူအဆင်မပြေတာတွေပါမယ်ထင်တယ်နော်အဲ့တော့ဒီအကွဲပြဲကဘာကြောင့်လဲဘလို့ကြောင့်လဲပေါ့နော်ဒီကရင်နေအကြောင်းဆိုလဲကိုဇွဲကတော်တော်များများသိပြီးသားပေါ့နော်ကျွန်တော်တို့တော့မှဒီသူတို့ဒီ online ကပေါ့နော်သူတို့ရဲ့ speaker တွေရဲ့စကားကိုနားထောင်နေဒီကရင်ထဲမှာရှိတဲ့အဖွဲ့အစည်းကြီးရှုပ်ပွေလီတဲ့ဟာကျွန်တော်နားလည်ပြီးသား
ားပါเนาะအဲ့ဒီတော့မကြခင်မှာကိုဆွဲကဒီသူ့ရဲ့ကိစ္စကိုလိုက်လွင်ပြီးတော့ပြည်သူလူထုချက်ပြတ်မယ်လို့ကျွန်တော်ယုံကြည်တယ်ပေါ့เนาะအဲ့ကြရင်တော့ကျွန်တော်တို့ဂဂနနာတိတော်ပါပေါ့เนาะဟုတ်ကဲ့ကျွန်တော်နောက်ထပ်ပါเนาะဒီစကိုင်းတိုင်းထဲကို KIA ဒီရောက်လာပြီဆိုပြီးပြောထားတယ်ဆရာလေးမြေကျော်ပြီလို့တစ်ချက်တော့ကြည့်အောင်เนาะစကိုင်းတိုင်းကို KIA ဝင်လာပါစကွတ်တင်းအောင်စကိုင်းတိုင်းလေမြမပြီးပြီမအာနာဘဟုချက်ရှိရအညာမြေထန်းတော်တွေမှာတော်လည်းတက်တွေနဲ့ဝေဝေးစီစီရှိနေပြီးညီညွတ်ခဲ့ရင်မကြခင်မှာအနောက်မြောက်တိုင်းစစ်ဌာနချုပ်ကိုပြာချနိုင်တဲ့အခြေအနေဖြစ်လာပါလေဖြစ်ကိုဖြစ်လာမှာဖြစ်ပါလေအဲ့တော့မြင့်ရအထူးစစ်စင်ရေးဆိုတဲ့မြင့်ရတောက်သာနထိုးကြီးမလိုက်တကြောမှာလဲပြစ်ထန်တဲ့တိုက်ပွဲထိုးစစ်တော်ရင်တက်တွေညံ့ညံ့ဆိုင်ဆိုင်ရှိနေတော့ဒီကနေ့အင်းတော်ပင်လယ်ဘူးမှာလဲနောက်ဆုံးမိနစ်များအထိပြင်းထန်တဲ့ထိုးစစ်တွေရှိပါပြီထိကြရဲ့ညတော်ဧရာဝီမြို့ထီးကြိုင်တပ်ဖက်ကမ်းပေါ့ဗျာညတောင်ဆိုတဲ့ထီးကြိုင်မြို့ကိုကာကင်းအကြီးမားဆုံးလုံခြုံရေးယူပြီးနေတယ်တပ်စခန်းတွေကိုကဲဥဆောင်တဲ့စစ်ရီသားတက်ပူပေါင်းတက်တွေကတိုက်ခတ်သိမ်းပိုက်လိုက်ပါညတောင်ဖြူဟာညတောင်ဖြူဟာလို့တော့ခေါ်လို့ရတယ်ညတောင်စခန်းဟာဆိုရင်ထီးကြိုင်ကိုအကာအကွယ်ပေးထားတဲ့စခန်းကုန်းကြီးတစ်ခုဖြစ်ပြီးတော့အခိုင်အမာစခန်းလေးငါးဆင်းနဲ့ညတောင်ရွာမှာခုခံကိုပြင်ဆင်ထားတာဖြစ်ပါဒါပေမဲ့ပြိုကျသွားခဲ့ရပြီညတောင်ရရင်ထိကြိုက်ရမှာဗျအင်းတော်ပြင်လေဘူးမှာဒီကနေ့ပြင်းထန်တဲ့တိုက်ပွဲတွေဒီနေ့နောက်ဆုံးမိနစ်တွေရှိနေပါလေနဘာကိုရရင်တော့တည်ရအတိုင်းပဲဗျာမြစ်ကြီးနာဆိုတဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုကဲအေးကမကြခင်တိတ်ယူနိုင်ပါလိမ့်မယ်ရှင်းတယ်နော်ဒါတွေပဲလားလူမြတ်ကျော်ရေးဆိုတော့ဒါတွေပကားသေးဘူးဗျာဒီကနေ့ခင်ဗျားတို့မျော်လင့်နေတဲ့အညာမြေမှာမကွေးတိုင်းအညာမြေမှာမြိုင်မြို့ဟာမကြခင်ရရှိပါတော့ပြီရရှိသိမ့်ပိုက်နိုင်ခဲ့ပြီဖြစ်ပါတယ်မြို့သိမ့်တိုက်ပွဲလို့မကြညာသေးလားမျိုးရင်းရှင်းလင်းမှုတွေလှုပ်ဆောင်နေတယ်မကွေးတိုင်းမြိုင်မြိုင်မြိုင်ဆိုင်ဆိုင်တိုက်ပွဲဝင်ပြီးနောက်တိုက်ပွဲရှိမှအောင်ပွဲရှိတယ်ဆိုတဲ့စကားနဲ့မြိုင်မြို့ကိုတိုက်ပတ်ထိန်းချုပ်ထားနိုင်ပြီဆိုတဲ့အကြောင်းလဲထည့်သွင်းပြောကြားပါရစေခင်ဗျားတို့အများမျော်လင့်နေတဲ့စစ်တပ်ရဲ့အသေးနှလုံးဆိုတဲ့ပြင်ဦးလွင်ဝဝင်းကနေလက်လက်ကြီးတွေနဲ့လမ်းပစ်နေတဲ့အတန်ကြီးများအပြင်းဦးတွေတစ်မျိုးလုံးအုံတိုင်းကျင်းနေရရှိဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะစာဆုံးကြည့်ပြီးတဲ့သူရောက်စတဲ့အကိုအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေစစ်ကပ်ပေးကြတဲ့နေကင်းလို့ကြပါစေခင်ဗျာ